အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့ဝက်မီးကိုငရုတ်ပွားလေးနဲ့ချက်စားပါမယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးကျမဝက်မီးကိုတေချာဆင်ကြအောင်ဆေးပါတယ်နော်ပြီးသွားရင်တော့ကျမအရသာနေပါမယ်အရသာအတွက်ကိုပဲငပြားရည်အနောက်ထည့်ပါတယ်ရှင်ပြီးရင်တော့စနွင်းလေးထည့်ပါမယ်နော်ကျမအချိုချက်မှာပါရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျမခရုစီထည့်ပါတယ်ရှင်ပဲငပြားကြီးအကြည်ရထည့်ပါမယ်နော်ချုံမုတ်ထည့်ပါရှင်ငရုတ်ကောင်းမှုလေးထည့်ပါရှင်စားကိုနည်းနည်းပဲထည့်ပါမယ်နော်ကျမပဲငပြားကြီးအကြည်ထည့်ထားတဲ့အတွက်လိုအပ်မှာပဲထပ်ထည့်ပါမယ်နော်စားကိုကျမနည်းနည်းပဲထည့်ထားပါရှင်ပြီးရင်တော့အားလုံးကိုသမအောင်ရောနေရပါမယ်ရှင်ပြီးရင်တော့ကျမတို့နိုင်ဝက်လောက်တော့ပေါ့နော်နှက်ထားပေးရပါမယ်အရသာလေးဝင်အောင်ပေါ့နော်ပြီးတေချာလေးပေါ့နော်ကျမတို့နေတဲ့ခါမှာဆုပ်ပြီးတော့နေပေးရပါမယ်ရှင်ဒီမှာငရုတ်ပွားလေးကိုပစုံချောင်းနဲ့နှက်မယ်စားဝက်မီးလေးနဲ့ပေါ့နော်ဟိုရောပြီးတော့ချက်စားပါရှင်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်နော်စီကိုပူအောင်စောင့်ပါမယ်နော်စီပူလာပြီဆိုရင်တော့ကျမတို့ကြိတ်ထားတဲ့စက်သွန်အဖြူအနီထည့်ပါရှင်ဒီတော့တေချာလေးပေါ့နော်ထုံးစံအတိုင်းကျမတို့စက်သွန်လေးတွေကိုရဲပြီးမှုေးလာတဲ့အထိစီတက်ပေးပါမယ်နော်ကျမတို့ဟင်းလေးကိုချက်တဲ့အခါမှာကြာလေးစီတက်ပါရရှင်။အဲဆိုစီကြာတက်မှသာလေဟင်းရဲ့အရသာပို့ပြီးတော့စားကောင်းပါတယ်နော်။ပြီးသွားရင်တော့ကျမစောစောအရသာနယ်ထားတဲ့ဝက်မီးတွေထည့်ပါရရှင်။ဒီဝက်မီးကိုတေချာလေးကြာလေးလုံးပေးပါမယ်နော်။ပြီးရင်တော့ကျမတို့ငရုတ်ပွားထည့်ပါမယ်ရှင်
ငရုတ်ပွားလည်းနည်းနည်းမာတဲ့အတွက်ပေါ့နော်ကျွန်မတစ်ခါလေးထည့်ပြီးတော့လုံးပြီးတော့ချက်ပါမယ်ရှင်အီလေးစားခြင်းတဲ့အတွက်ပေါ့နော်တစ်ခါလေးလုံးပြီးတော့ချက်ပါရရှင်ဒီချာလေးပေါ့နော်ဝတ်သားနဲ့ငရုတ်ပွားနဲ့ကြာကြာလေးကျွန်မလုံးပြီးပါရရှင်အဖုံးလေးအုပ်ထားပါမယ်နော်ပြီးရင်တော့အဖုံးလေးပြန်ဖွင့်ပြီးတော့ကျွန်တော်တို့မှွေပေးပါမယ်ရှင်ပြီးပြန်အုပ်ပါမယ်နော်ကြာကြာလေးကျွန်မလုံးပါတယ်နော်အဲ့လိုပဲအဖုံးလေးဖွင့်လိုက်မှွေလိုက်နဲ့ဒီမထည့်သေးပဲနဲ့ကျွန်မကြာကြာလေးပေါ့နော်လုံးပေးထားပါတယ်ရှင်အနှံ့လေးကလည်းတော်တော်မှွေးပါတယ်နော်ပြီးသွားရင်တော့ကျွန်မစောစောဝတ်သားထည့်ထားတဲ့ဇလုံးနဲ့ရေလေးကျင်းပြီးတော့ရေထည့်ပါတယ်ရှင်ပြီးသွားရင်တော့ဖုံးအုပ်ပြီးတည်ပါမယ်နော်ဝတ်သားလေးလည်းနူးအောင်ငရုတ်ပွားလေးတွေလည်းနူးအောင်လို့ပေါ့နော်ဖုံးပိတ်တယ်မယ်ပြီးရင်တော့ဖွင့်လိုက်ပိတ်လိုက်နေပဲပေါ့နော်ကျမတို့မှွေပြီးတော့တည်ပေးရပါမယ်ရှင်ကျမတို့ဟင်းချက်တဲ့အခါမှာစိတ်ရှည်ရှည်လေးချက်ပါတယ်နော်အချိန်ကြာကြာလေးနဲ့စိတ်ရှည်ရှည်လေးချက်မှသာဟင်းရဲ့အရသာပိုပြီးကောင်းပါတယ်ရှင်ငရုတ်ပွားလေးတွေလည်းနည်းနည်းလေးပေါ့နော်နှောတယ်လို့ဖြစ်လာပြီကျွန်မအရသာလေးမြည်ကြည့်ပါမယ်ရှင်ရေလေးလည်းနည်းနည်းခမ်းလာပါပြီနော်အရသာလေးကစောစောကစားနည်းနည်းပဲထည့်ထားတဲ့ခါကျနည်းနည်းပေါ့နေတဲ့အတွက်ကျွန်မစားထပ်ထည့်လိုက်ပါရှင်အခုနေထားဆိုရင်တော့ဒီမှာတော်တော်လေးလည်းဣလာပြီနော်နည်းနည်းရေလေးခမ်းအောင်တော့စောင့်ပြီးတည်ပေးပါမယ်ရှင်ဟိုစီပြန်ကြိုက်တဲ့လူကတော့စီလုံးဝပြန်တဲ့အထိချက်လို့ရပါတယ်နော်ကျွန်မတော့ရေလေးနည်းနည်းကြံအောင်ထားပါတယ်ရှင်ဘာလို့ဆိုကျွန်မအရေဆန်းစားလာကြိုက်တဲ့အတွက်ပေါ့နော်အဲ့လိုနေနဲ့ပဲမှွေလိုက်အဖုံးလေးဖွင့်လိုက်မှွေလိုက်နဲ့လုပ်ပေးရပါမယ်နော်ငရုတ်ပွားလေးတွေဆိုရင်တော်တော်လေးဣပါတယ်ဟုတ်ကဲ့ဒီနေထားလောက်ဆိုရင်တော့ကျွန်မချလို့ရပါပြီเนาะကျွန်မပကံတစ်ခုတည်းထည့်ပါရှင်ရေလေးနည်းနည်းကြံပါတယ်เนาะကျွန်မကတော့ရေလေးကြိုက်တဲ့အတွက်ရေနည်းနည်းကြံအောင်ချပါရှင်ခုဆိုရင်เนาะအရသာကောင်းမွန်နဲ့ဝက်မီငရုတ်ပွားဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်